Shopify အကောင့်ဖွင့်ဖို့အတွက် VPN ကို United States မှာထားပြီးရင်ကိုကြိုက်တဲ့ browser မှာ Shopify ဆိုပြီးရိုက်ရှာပြီးတော့ဒီကောင်လေးအပေါ်ဆုံးအကောင်လေးကိုနှိပ်လိုက်ပါမယ်ပြီးတော့ဒီမှာ email နေရာမှာကိုအကောင့်ဖွင့်မဲ့ mail ကိုထည့်ပြီးတော့ Get Trial ကိုနှိပ် Okay ဆိုဒီနေရာမှာက password ထည့်ရမှာပါ Okay ဆိုဒီမှာ choose your own ဆိုပြီးကိုကြိုက်တာလေးထည့်လို့ရပြီလို့သူတို့ပေးထားတဲ့ဟာကိုလည်းသုံးလို့ရပါတယ် Okay ပြီးရင် create account ပြီးတော့ဒီကောင်ကတော့ skip လိုက်လို့ရပါတယ် Okay ဒီနေရာမှာကြိုက်တာရွေးပါဒီကောင်ကိုလည်းကြိုက်တာရွေးလို့ရပါတယ်ပြီးတော့ဒီမှာလည်းရွေးလို့ရပါတယ်ကိုကြိုက်တဲ့ဟာကိုရွေးလို့ရပါတယ်Okay ဆိုဒီနေရာက store နာမည်ကိုကြိုက်တာထည့်လို့ရပါတယ်ပြီးတော့ finish store admin အကောင့်ရပါပြီကတ်ထုတ်လို့တော့မရသေးပါဘူးဆိုတော့ကတ်ထုတ်ဖို့အတွက် finance ကိုတော့မယ်ဒီမှာကအကူနည်းနည်းဆွဲပြီးတော့ activate Shopify payment ကိုနှိပ် Okay ပြီးတော့ complete account setup ဒီနေရာမှာသူကကုတ်ပို့ပေးပါတယ်အဲ email ကို verify လုပ်ပေးလိုက်ပါ Okay ပြီးတော့ next ကိုနှိပ်လိုက်ပါဆိုတော့ဒီနေရာကတော့အရေးကြီးပါတယ်ဒီမှာက SSN ထည့်ရမှာပါသူက United States ကလူတစ်ယောက်ရဲ့ information အမှန်တွေထည့်ရမှာပါသူရဲ့နာမည်တွေမွေးနေ့တွေလိပ်စာတွေကရှောက်ထည့်လို့မရပါဘူးဒီနေရာကအရေးကြီးပါတယ်ဒီနေရာမှာမှားသွားရင်ကတ်ထွက်မလာပါဘူးဆိုတော့ဒီနေရာမှာကိုထည့်ချင်တာတွေထည့်လို့မရပါဘူး US မှာနေတဲ့လူတစ်ယောက်ရဲ့ information အမှန်ကိုထည့်ရမှာပါကုန်ပြီးတော့ next ဒီနာမှာကကိုဘာရောင်းလဲဆိုတော့ထည့်ရမှာပါကိုကသူ့ကိုဒီနေရာမှာ AI ကိုရေးခိုင်းလို့ရပါတယ်ဒီကောင်နှိပ်ပြီးတော့ကိုရောင်းတဲ့ product တစ်ခုတော့ဒါမှမဟုတ်လည်းရှောက်ရေးလိုက်လို့ရပါတယ်ဒါဆိုရင် AI ကနှစ်ကွက်လုံးကိုသူဖြည့်ပေးရပါပြီးတော့ next ဒီမှာကိုယ့်ရဲ့ information တွေမှန်အကုန်စစ်ပြီးတော့ရင် submit for verification ဆိုတော့ကိုနှိပ်လိုက်ပါဝေတော့ဒီနေရာမှာခဏစောင့်အောင်မယ်သူက balance account ကိုဖွင့်ပေးနေတာဖြစ်တဲ့အတွက်ဒီဆိုနိုင်ဝက်လောက်တော့ကြာပါတယ်ကျွန်တော်ကတော့ကြော်လိုက်ပါတယ်အချိန်ကြီးကုန်လို့ပါโอเคဆိုတော့ဒီမှာ note လေးတက်လာရပါတယ်ဒီမှာ balance account ready လို့ဆိုရင်ကျွန်တော်တို့ကတ်ထုတ်လို့ရပါပြီအကြည့်ဖို့အတွက်တော့ကျွန်တော်တို့က finance နယ်ကိုသွားကြည့်ရပါတယ်โอเคအဲ့ဆိုကျွန်တော်တို့အောက်ကိုဆွဲပါမယ်ဒီမှာ Shopify balance ဆိုပြီးတော့ဒီမှာ calculate ထွက်နေပါပြီဆိုတော့သူ့ကိုနှိပ်လိုက်ပါဒါဆိုတော့ကျွန်တော်တို့ရပါပြီဒါကသူကကတ် auto ထုတ်ပြီးသားပါကတ်တစ်ထုတ်ဖို့ဆိုရင်ကျွန်တော် create ကတ်ကိုနှိပ်ပြီးတော့ထုတ်လို့ရပါတယ်ဒီမှာပါအဲဆိုတော့ virtual visa ကတ်တွေထုတ်လို့ရတဲ့ Shopify အကောင့်လေးရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်